Monday I'm a set water, Realme sit and up, blue formula, so I need to name our unboxing at first impression. Look with our body. Okay, I need to sit and go unboxing salon. So, to go main camera, my 48 megapixel AI quick camera, camera de long pare, Helio G80 now so through Tratare processor, pure. Battery ang araw mAh sang pare so pure charge ma solution 80 watts ဆိုတော့ quick charge ဖြစ်သွားမယ်ပေါ့နော်ဆိုတော့ 5i နဲ့ solution တော့အများကြီးတိုးတက်လာတယ် RAM အနေနဲ့ solution တော့ 4GB internet storage က 128GB ဆိုတော့မစိုးဘူးလို့ပြောလို့ရမယ်ပြီးတော့ white milk ပေါ့နော်အရောင်ကတော့အဖြူရောင်လေးဆိုတော့ဘယ်လိုဖြစ်မလဲမသိဘူးခင်ဗျတို့ unboxing စားလိုက်ဒါကတော့နည်းနည်းကြီးနေရယ်ဒါပဲရှိရယ် Okay ဒီမှာကပါပါတယ် I think you'll buy me. Najero Mabaro. I don't know. I see it. Okay. Wow. To a same down in it, might it? Kawara, silicone kawa, Pongani Webono. Okay, honey, let's go. Realme say iPhone လေးရောက်လာပြီပေါ့နော်သူ design လို့ honey အရင်သဘောကျမိတယ် main ကလေးမို့လို့လားမသိဘူးအဖြူရောင်လေးဆိုလို့ရှိရင်အရင်ကြိုက်တယ်ပေါ့နော်သူ design လေးကအဖြူမှာရှင်းရှင်းလေးအရင်ကြီးမရှင်းအောင်လို့သူကဒီမှာအကြောင်းလေးတွေပေါ့နော်စင်ကြားအကြောင်းလေးတွေထည့်ပေးထားတယ်ဆိုတော့သူများတော့မသိဘူး honey ကတော့အစင်ကြားလေးကိုတခြားဖုန်းနဲ့မတူ different ဖြစ်တယ်လို့ခံစားလို့ honey ကြိုက်တယ်ပြီးတော့နောက်တစ်ခုက Realme ရဲ့ signature အတိုင်းပဲသူကအနောက်ကပါလုံးဝချစ်ရတယ်လေလုံးဝတော်တော်နဲ့မထင်လွယ်ဘူးပြီးလို့ရှိရင်လက်ပူရတယ်လုံးဝမထင်လွယ်ဘူးပေါ့နော် big quality အရဆိုလို့ရှိရင်လည်းအရင်ကထွက်ခဲ့တဲ့ Realme C3 တို့ Realme 5i တို့လိုပဲ big quality ကတော်တော်လေးကောင်းတယ်အနေနဲ့သဘောကျမိတယ် first impression မှာဆိုလို့ရှိရင်တော့ကင်မရာကunboxing မှာပြောသွားသလိုပဲကင်မရာက၄လုံးပါတယ် main camera က48 megapixel ပေါ့နော်ဆိုတော့တခြားကင်မရာတွေကတော့ဒီသူ့မှာပါတာအားတာချက်ကဘာဖြစ်သွားမလဲဆိုတော့ဒီ wide angle lens ပါသွားတယ်ဟဲ့ညီတို့အရန်ကိုမျှော်လင့်ခဲ့တာပေါ့နော်ပြီးတော့နောက်တစ်ခုက macro lens နဲ့ portrait lens တွေဆိုပြီးတော့ကင်မရာအားလုံးပေါင်း၄လုံးပါလာတယ် selfie camera မှာဆိုလို့ရှိရင်တော့ system megapixel နဲ့လာတယ်ဆိုတော့ selfie camera အခုဟန်နီဆိုင်းရိုက်ကြည့်ရတဲ့လောက်ဆိုလို့ရှိရင်တော့မစိုးဘူးလို့ပြောလို့ရမယ်အလင်းအားကောင်းတဲ့နေရာမှာဆိုလို့ရှိရင်ကင်မရာပုံလေးကပြတ်တသားရှိရယ်ပြီးတော့သူ AI ထည့်ထားတာလေးကိုလည်းဟန်နီသဘောကျမိရယ်ပေါ့နော် main လေးတစ်ယောက်အနေနဲ့ဘာလို့လဲဆိုတော့ဟန်နီကိုတခါတလေ make up မလိမ့်ထားဘူးဆိုရင်တော့မှနည်းလေးသူကပြင်ပေးတယ်အဲ့ဒါလေးကိုလည်းဟန်နီသဘောကျတယ်လိမ့်ထားတယ်ဆိုလို့ရှိရင်လည်းသူပုံစံလေးက color လေးဆိုလို့ရှိရင်လည်းဆူလေးဖြစ်သွားတယ်ပေါ့နော်ဆိုတော့ဟန်နီအနေနဲ့တော်တော်လေးကြိုက်မိပါတယ်ရှင် Okay သူ့မှာ big quality ကခုနပြောသားလို့ပဲကောင်းတယ်ဒီ power button တွေ volume button တွေကဆိုလို့ရှိရင်လည်းနှိပ်ရတာပေါ့နော်ပေါ့ပေါ့ပဲဖြစ်မနေဘူးဟန်နီအဲ့ဒါလေးကိုလည်းသဘောကျတယ်အဓိကဟန်နီအရန်ကြိုက်မိသွားတဲ့အချက်ကသူ့မှာ type C ပါလာတယ်ပေါ့နော်ဆိုတော့ type C ပါလာတာကဒီ2020မှာလုံးဝဖြစ်တဲ့အတွက်ကြောင့်မလို့ဟန်နီ temp set ပေးပါတယ်ရှင် display က 6.52 inches နဲ့လာတယ်ဆိုတော့ 6.52 ဆိုတဲ့ပမာဏကဟန်နီတို့ game ဆော့မယ် video တွေကြည့်မယ်ဆိုတာတွေအတွက်တကယ်ကိုလုံလောက်ပြီးတော့အဆင်ပြေတဲ့ပမာဏလို့ပြောလို့ရပါတယ် display မှာလောလောဆယ်ဟန်နီစမ်းကြည့်ရတဲ့လောက်ဆိုလို့ရှိရင်သူ့ရဲ့ color saturation တွေ brightness တွေကကောင်းတယ်လို့ပြောလို့ရတယ်ပြီးတော့ဟန်နီ video တွေစမ်းပြီးတော့ဒီကြည့်ရတဲ့လောက်ဆိုလို့ရှိရင် 920p ဆိုတာကလည်းတကယ် color တွေတောက်လေးနဲ့အဆင်ပြေတယ်လို့ပြောလို့ရတယ်ဆိုတော့ video ကြည့်ချင်တဲ့သူပဲဖြစ်ဖြစ် game ဆော့တဲ့သူပဲဖြစ်ဖြစ်အရင်ကအဆင်ပြေပါလိမ့်မယ်ရှင် performance အတွက်ဆိုလို့ရှိရင်တော့အားလုံးစိတ်ဝင်စားနေကြတာသူ့ရဲ့ processor ပေါ့နော်သူ့ရဲ့ processor ကကမ္ဘာပထမအဆုံး MediaTek ရဲ့ Helio G80 ဆိုတဲ့ processor ကိုသုံးထားတယ်သူကဟန်နီလေးလာကြည့်ရတဲ့လောက်ဆိုလို့ရှိရင် gaming experience တွေ performance တွေပို့ပြီးတော့တိုးတက်လာတယ်လို့ပြောလို့ရတယ်ပြီးတော့သူ့ရဲ့ဒီ G80 ရဆိုလို့ရှိရင်ဒီ Snapdragon ပေါ့နော်ကိုကွန်ရဲ့ Snapdragon 712နဲ့သူသွားပြီးတော့ရှင်လို့ရနေတယ်ဆိုတော့ full review မှာဘယ်ဟာပို့တာမလဲဆိုတာတစ်ချက်စောင့်ကြည့်ပေးပါ battery တိုင်းမှာဆိုလို့ရှိရင်တော့သူက 9000 mAh တောင်သုံးထားတယ်ဆိုတော့ဒီဖုန်းဝယ်တဲ့သူတိုင်း battery တက်ဘာမှကိုစိတ်ပူစရာမလိုဘူးပြီးတော့ charging speed မှာဆိုလို့ရှိရင်လည်းသူက 18W quick charge ကို support လုပ်ပေးထားတယ်ဆိုတော့ပြီးတော့ type C လည်းဖြစ်နေတယ်ဆိုတော့ဒါကတော်တော်လေးတိုးတက်လာတဲ့အချက်လို့ပြောရမှာပါ Okay ဟန်နီရဲ့ဒီဖုန်းနဲ့ပတ်သက်ပြီးတော့စစ်အိုင်နဲ့ပတ်သက်ပြီးတော့ first impression ကတော့ဒီလောက်ပါပဲဒီဖုန်းကတကယ်ပဲကင်မရာပိုင်းမှာတော့ပေါ့နော်48 megapixel ကတကယ်ကောင်းရဲ့လားပြီးတော့သူ့မှာပါလာတဲ့ကင်မရာ function တွေကဟန်နီကိုမျှော်မှန်းထားလောက်ဖြစ်လာမလားပြီးတော့သူ့ရဲ့ performance ပေါ့နော် Helio G80 ရောဘယ်လိုမျိုး gain ဆော့တဲ့အခါမှာအဆင်ပြေမလားဆိုတာကတော့
full review မှာဆက်လက်ဆောင်ကြည့်ပေးပါအမြန်ဆုံးတင်နိုင်မှုလည်းဟန်နီကိုစူးစမ်းနေပါတယ်ဆိုတော့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့သိချင်တာရှိလို့ရှိရင်မေးသွားပြလို့ရပါတယ်တကယ်လို့ကြိုက်တယ်ဆိုလို့ရှိရင် like and share လုပ်ပြီးသွားပါနော်အားလုံးပဲတက်တာ